ဂျပန်နိုင်ငံကတောင်းလိုက်သွားလို့ရတဲ့ roller coaster တရာအားလုံးမင်္ဂလာပါရှင်။နော်လင်းတီမီမြန်မာကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဂျပန်နိုင်ငံရဲ့ထူးဆန်းလို့တဲ့နေရာတွေအကြောင်းကိုပြောကြမယ်ဆိုရင်ဒီတရာကိုလည်းချန်ခဲ့လို့မရပါဘူး။ဂျပန်နိုင်ငံမှာဆိုရင်ကစားကွင်းထိသွားစရာမလိုပဲနဲ့ကားထဲမှာထိုင်နေရင်းနဲ့roller coaster စီးနေရတယ်လို့ခန်းစားချက်မျိုးကိုရရှိနိုင်မှာပါ။အခုမြင်နေရတဲ့ပုံတွေကိုကြည့်ုံနေတဲ့အသေးအေးတလို့ခန်းစားရပြီးတော့ချက်သိန်းတွေထားနေလောက်ပါပဲ။ဒါပေမဲ့ကားတွေဘလို့လို့တောင်းလိုက်ကြီးတရားပေါ်ကိုတက်လို့ရနေကြတာလဲ။ဒီတရားကိုရောဘာကြောင့်ဒီလိုတိဆောက်ထားရတာလဲ။ဒါရင်အားလုံးကိုဒီဗီဒီယိုထဲမှာအတူတူအဖြေရှာကြရအောင်။ဒီတရားရဲ့နာမည်ကတော့ Ishima Ohashi ဖြစ်ပြီးတော့ဂျပန်နိုင်ငံရဲ့ကြောင်းစီဟာအကောင်းဆုံးတရားဖြစ်ပါတယ်။ဒီတရားဟာအဝေးကနေလှမ်းကြည့်လိုက်ရင်တောင်းလိုက်ထောင်တက်နေတဲ့ပုံတိုင်းမြင်တွေ့ရပါတယ်။ဒါကြောင့်လေဒီတရာကြီးကို roller coaster တရာလို့နာမည်ပြောင်းပေးထားကြတာပါဒီတရာဟာကြီးလိုက်ုံနဲ့မူးမိတ်လဲသွားစေနိုင်လောက်ပေမဲ့သူမှလည်းလျှော်ဝှက်ချက်တွေရှိနေပါတယ်ကားတွေဒီပုံတိုင်းထောင်လိုက်ထောင်တက်မယ်ဆိုရင်အကုန်ပြုတ်ကျကုန်မလားလို့တွေးစရာရှိပေမဲ့ဒီတရာဘော့ကိုနေစဉ်ကအစင်းကြီးထောင်ချပြီးတော့အန္တရာယ်ကင်းကင်းနဲ့ဖျက်ဆီးနေပါတယ်တကယ်တော့ဒါတွေအားလုံးကရှူးထောင်းဘော့ကိုပဲမူတည်သွားတာပါတကယ်လို့တရာကိုအရှင်တတဲကနေမကြည့်ပဲနဲ့နေရာပြောင်းပေးကြည့်လိုက်မယ်ဆိုရင်တော့တရာဘော့အမြင်ကလည်းပြောင်းလဲသွားမှာပဲဖြစ်ပါတယ်ဒီတရားကတာမန်တက်ပို့ပြီးတော့မြင့်နေဆိုပေမဲ့ကားတွေပုံမှန်ဖြတ်သန်းနိုင်တဲ့တရားတစ်စင်းပါပဲ။ရိုလာကိုစတာတရားကို1998ခုနှစ်မှာစတင်တည်ဆောက်ခဲ့ပြီးတော့2004ခုနှစ်မှာတည်ဆောက်ပြီးစီးခဲ့ပါတယ်။တရားကြီးကမာဆူအေးနဲ့ဆာကန်အီမီနာတိုမျိုးတို့ကိုဆက်သွယ်ပေးထားပါတယ်။တရားကြီးကနာကာအူမီရှေကန်ကိုကျော်ဖြတ်တည်ဆောက်ထားပြီးတော့ဂျပန်နိုင်ငံရဲ့အကြီးဆုံးတန်မဏိတရားဖြစ်သလိုကမ္ဘာတတိယအကြီးဆုံးတန်မဏိတရားလည်းဖြစ်ပါတယ်။တရားကြီးဘော့ကိုနေစဉ်ရှင်းပေါင်း 4,000 ကျော်ဖြတ်သန်းနေပါတယ်။တရာကြီးကိုငလင်တန်ခံနိုင်အောင်တမဏိတရာဖြစ်နဲ့တိဆောက်ထားတာပါတရာကြီးကရစ်စတာစကေး9လောက်ထိခံနိုင်ရင်ရှိပါတယ်တရာကြီးက 1.9 ကီလိုမီတာရှည်လျားပြီးတော့ 45 မီတာအမြင့်ရှိပါတယ်ဒါပေမဲ့တရာရဲ့အတက်နေရာကတော့ 6.1 ဒီဂရီရှိပါတယ်ဆိုလိုတာကတော့ဒီတရာပေါ်မှာ100မီတာသွားပြီးတိုင်းရှင်တွေက 6.1 မီတာပို့ပြီးတော့မြင့်တက်သွားမယ်လို့အကြံပြင်းပြောလို့ရပါတယ်အခြားတရာတွေနဲ့ရှင်ရင်တရာရဲ့ဂုံးတက်ကတိတိတတ်တာမြင့်တက်နေပေမဲ့တရာပေါ်ကိုဖြတ်မောင်းလိုက်မယ်ဆိုရင်ထင်ထားသလိုမျိုးဒေါင်းလိုက်ကြီးမောင်းတက်ပြီးမဖြတ်တမ်းရတဲ့အတွက်လာလေတဲ့အဲ့တဲ့တွေတော်တော်အနှဲငယ်စိတ်ပြန်နိုင်ပါတယ်တရာကိုအခုလိုမျိုးဂုံးမြင့်အနေနဲ့တမှုထူးခြားနေအောင်တိဆောက်ထားတဲ့အကြောင်းရင်းကတော့တရာအောက်မှာသင်းမောတွေဖြတ်တမ်းသွားလာနိုင်အောင်ပဲဖြစ်ပါတယ်တရာကိုစတင်တိဆောက်ခဲ့တဲ့အချိန်တုန်းကသတ်မှတ်ထားတဲ့အမြင်ကသင်းမောတွေဖြတ်တမ်းသွားလာဖို့အတွက်အဆင်မပြေဖြစ်ခဲ့ပါတယ်ဒါကြောင့်မလို့အင်ဂျင်နီယာတွေကတိုင်ပင်ကြပြီးတော့တရာကိုဂုံးတက်ပုံစံဆောက်လုပ်ဖို့စီစဉ်ခဲ့ကြတာဖြစ်ပါတယ်ဒီလိုနဲ့တရားကိုဒီလိုပုံစံတိဆောက်လိုက်တဲ့အခါမှာသင်းမောတွေလည်းအဆင်ပြေပြေသွားလာနိုင်တယ်လို့တရားရဲ့ပုံစံကိုလည်းထူးခြားသွားစေပါတယ်တရားကြီးကိုတယ်လီဖိုတိုကင်မရာနဲ့ရိုက်ကူးလိုက်တဲ့ချိန်မှာတော့အွန်လိုင်းမှာပြန့်နှံ့နေတဲ့တောင်းလိုက်တရားကြီးရဲ့ဓာတ်ပုံတွေကိုရရှိလာပါတယ်ကြည့်ရှုပေးခဲ့တာကျေးဇူးတင်ပါတယ်ရှင်